ကျူးတို့အမျိုးသမီးတွေမှာပြဿနာတော်တော်များပါတယ်ဘလို့မျိုးပြဿနာတွေလဲဆိုတော့လဆင်မှာပေါ့နော်ဓမ္မထသွေးနည်းနည်းလေးဆင်းရင်လည်းပြဿနာရှိတယ်အများကြီးဆင်းရင်လည်းပြဿနာရှိတယ်ကဲဘလို့တွေပြဿနာရာသီသွေးအများကြီးလာတာကြတော့ယူတို့တလားနဲ့တလားအကုန်မဆင်းမဲနဲ့စုထားတာတွေများတဲ့အချိန်မှာရာသီသွေးအများကြီးဆင်းတာမျိုးဖြစ်တတ်တယ်ပေါ့နော်နောက်တစ်ခုကအများကြီးစုထားတာဖြစ်တဲ့အတွက်ရာသီသွေးအယောင်ကအညိုရောင်အမဲရောင်ပေါ့နော်ဒါမျိုးတွေဖြစ်စေတယ်ဒါဆိုရင်တဖြည်းဖြည်းနဲ့ကျတို့ရဲ့တအိမ်လေးဟာတန့်ရှင်းမှုတွေအားနည်းလာလိမ့်မယ်တအိမ်အားနည်းခြင်းလက္ခဏာတွေဖြစ်လာမယ်တအိမ်အားနည်းလာပြီဆိုတာနဲ့ကျတို့ဘာတွေဆက်ဖြစ်လာမလဲဆိုရင်ရာသီမမှန်တဲ့ကိစ္စတွေနော်ခလေးယူဖို့စူးစမ်းနေတဲ့အမျိုးသမီးတွေမှာဆိုလို့ရှိရင်ခလေးရဖို့အတွက်တာဟုကျွေးတာတွေအကုန်လုံးနှောင်နေသွားမယ်ပေါ့နော်တအိမ်မတန်ဘူးတအိမ်အားမကားမှုဆိုလို့ရှိရင်ကိုဒီဘေဘီယူဖို့အတွက်ကအခက်ခဲတွေအများကြီးရှိတာမလို့တအိမ်လေးကိုအသက်အောင်မျိုးသမီးလေးတွေကအပြိုလေးတွေပဲဖြစ်ဖြစ်အိမ်အောင်တဲ့လေးတွေပဲဖြစ်ဖြစ်ဘေဘီယူဖို့စူးစမ်းနေတဲ့မေမေတွေပဲဖြစ်ဖြစ်အဓိကအမျိုးသမီးတယောက်မှာတအိမ်တန်ရှင်းမှုကအရန်ကိုအရေးပါတဲ့အချက်တစ်နံပါတ်1အချက်ဖြစ်တာမလို့တအိမ်လေးကိုကျန်းမာအောင်လို့ထားစေချင်ပါတယ်တအိမ်တန်စင်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးလေးတွေမှီဝဲရမလဲဆိုတအိမ်တန်စည်းကိုမှကိုကမစားချင်ဘူးမမှီဝဲချင်ဘူးဆိုလို့ရှိရင်เนาะတအိမ်တန်အောင်လုပ်လို့ရတဲ့အစားအစာလေးတွေတဘာဝအစားအစာလေးတွေစားပြီးမော်နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ဂျူးကတော့ဒီအညာမြေရှားတောင်းချက်စီရှားတောင်းလက်ပတ်ယိုလေးတအိမ်တန့်နဲ့ဒီယိုလေးကိုညစဉ်ညတိုင်း3စွန်းစားပြီးတော့အိပ်ပေးလိုက်ပါတယ်အဲ့ဒါဆိုရင်မနက်ဆိုရင်လည်းဝင်းလေးကမှန်နေညလဆင်ဆိုလို့ရှိရင်လည်းဂျူတို့ပေါ့နော်ရာသီသေးလေးကရာသီဓမ္မထာလေးကမှန်နေဆိုတော့အမျိုးသမီးတယောက်တည်းအရန်ကိုအဆင်ပြေတယ်ခန္ဓာကိုယ်လည်းကျန်းမာတယ်အသားရည်လည်းကျန်းမာတယ်ပေါ့နော်မျက်နှာမှာဖုပိန်ထုအထွတ်တွေထွက်တာလည်းမရှိတော့ဘူးပေါ့နော်အသားရည်တွေလည်းတချို့ဆိုလို့ရှိရင်တားစီအချိန်တွေကြောင့်အသားရည်တွေကိုယ့်ရဲ့ပင်ကိုရှိတဲ့အသားရည်ထဲမဲသွားတဲ့သူတွေတို့ပြီးတော့ဖူတွေတစ်တွေအများကြီးထွက်လာတာမျက်နှာမှာပေါ့နော်ဒီလိုလူတွေအတွက်ဆိုလို့ရှိရင်အရန်ကိုအဆင်ပြေပါတယ်အမျိုးသမီးတယောက်ကျန်းမာလှပဖို့အတွက်ဆိုရင်တအိမ်ကိုသာစောင့်ရှောက်လိုက်ပါတအိမ်ကိုသာကျန်းမာအောင်လုပ်လိုက်ပါရှင်အားလုံးလှပကျန်းမာလာမှာဖြစ်ပါတယ်